ဒီဗီဒီယိုလေးမှာတော့ Ivoclar နဲ့ထုတ်ထားပေးတဲ့ OptraSculpt နဲ့ OptraSculpt Pad System Kit လေးကြောင်းကိုပြပေးခြင်းတယ်ဗောနော်ဒီ System Kit လေးမှာဆိုလို့ရှိရင်ပစ္စည်းလေးခုပါတယ်ဗောနော်ပထမတစ်ခုကတော့ကျွန်တော်တို့ Anterior သွားတွေမှာသုံးတဲ့ Instrument Handle တစ်ခုပါတယ်နောက်တစ်ခုကတော့ Posterior သွားတွေမှာသုံးတဲ့ Instrument Handle တစ်ခုပေါ့နော်ပြီးသွားလို့ရှိရင်နောက်တစ်ခုကကြတော့ဒီကျွန်တော်တို့ Anterior သွားတွေမှာသုံးတဲ့ Pad လေးပေါ့နော်အဲ့ Pad လေးပါတယ်ဘူးလေးတစ်ခုပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ Posterior သွားတွေမှာသုံးတဲ့ဒီ Pad လေးပေါ့နော် Instrument Tip လေးရှိတယ်အဲ့ Tip လေးပါတယ်ဘူးတစ်ခုပေါ့နော်လေးဘူးဆိုပြီးတော့ပစ္စည်းလေးမျိုးပါတယ်နောက်ပထမဆုံးတစ်ခုကတော့ကျွန်တော်တို့ Anterior သွားတွေမှာသုံးတဲ့ Instrument Handle လေးပေါ့နော်ဒီ Instrument Handle လေးอ่ะဆိုလို့ရှိရင်တခြား Instrument တွေနဲ့ကွာတဲ့အချက်လေးရှိတယ်ပေါ့နော်သူ့မှာဆိုလို့ရှိရင်ဒီ instrument handle ပေါ်မှာဘာပါလဲဆိုလို့ရှိရင် millimeter scale လေးပါတယ်ဗောနော်အဲ့ millimeter scale လေးရဘယ်နေရာမှာကျွန်တော်တို့အသုံးပြုလို့ရလဲဆိုလို့ရှိရင် anterior T တွေကိုကျွန်တော်တို့ medial dia steamer တွေဗောနော်အဲ့လို case တွေမှာကျွန်တော်တို့ composite နဲ့ filling လုပ်ပေးမယ်ဆိုလို့ရှိရင်ဒီ central incisor lateral incisor နဲ့ K9 သွားတွေရဲ့ average width ကိုကျွန်တော်တို့တိုင်းတာလို့ရအောင် scale လေးပါတယ်ဗောနော်ဒီ millimeter scale လေးတွေပါတယ်အလွယ်တကူကြည့်လို့ရအောင်သူတို့အနေနဲ့ handle မှာတစ်ခါလေးထည့်ထားပေးတာဗောနော်အဲ့လိုမျိုး millimeter scale လေးလည်းပါတယ်ဗောနော်ဒီဟာလေးကတော့နောက်တစ်ခုပစ္စည်းတစ်ခုကတော့ကျွန်တော်တို့ posterior သွားတွေမှာသုံးတဲ့ instrument handle လေးဗောနော်သူ့မှာဆိုလို့ရှိရင်ကျွန်တော်တို့အသုံးပြုရတာလွယ်လွယ်ကူကူအသုံးပြုနိုင်အောင်လို့ instrument tip လေးကိုတက်တဲ့ဒီ tip လေးကိုတက်တဲ့ဒီ handle လေးနှစ်ခုပါတယ်ဗောနော်ဒီဘက်ဘယ်ဘက်မှာတစ်ခုညာဘက်မှာတစ်ခုဆိုပြီးတော့နှစ်ခုပါတယ်ဗောနော်နောက်တစ်ခုကတော့ကျွန်တော်တို့ anterior သွားတွေမှာသုံးတဲ့ဒီ OptraSculpt pad လေးပေါ့နော်သူ့မှာဆိုလို့ရှိရင် 4mm size ရှိတယ်ဒီ pad လေးအခု60ပါတယ်ပေါ့နော်ကျွန်တော်တို့ဒီဘူးလေးကိုဖွင့်လိုက်ပြီးတော့ pad လေးတစ်ခုယူလိုက်မယ်လိုက်ပြီဆိုလို့ရှိရင်အထဲမှာဒီလိုအစိမ်းရောင် pad လေးပါတယ်ပေါ့နော်ကျွန်တော်တို့ pad တစ်ခုယူလိုက်မယ်ယူပြီးတော့ကျွန်တော်တို့ anterior သွားတွေမှာသုံးတဲ့ instrument handle မှာကျွန်တော်တို့တက်လိုက်မယ်ပေါ့နော်တက်ရတာလည်းအရန်လွယ်ကူတယ်ဒီ pad ဒီ instrument ထိပ်မှာရှိတဲ့အပေါက်လေးတွေကိုကျွန်တော်တို့ pad လေးတစ်ခုကိုထည့်လိုက်အောင်ပဲပေါ့နော်ထည့်လိုက်ပြီဆိုလို့ရှိရင်တော့ဒါကျွန်တော်တို့သုံးလို့ရပြီပေါ့နော်သုံးလို့ရပြီသုံးတဲ့အခါမှာကျွန်တော်တို့ anterior သွားတွေရဲ့ဒီ labial surface တွေကျွန်တော်တို့ composite နဲ့ဖာလိုက်တယ်ပေါ့နော် filling လုပ်ပြီးသွားလို့ကျွန်တော်တို့ပြန်ပြီးတော့တိတ်ချာ smooth ဖြစ်သွားအောင်လုပ်မယ်ဆိုလို့ရှိရင်ဒီ pad လေးကိုသုံးလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးလေးသွားရဲ့တဘာဝ natural anatomy တိုင်းဖြစ်အောင်ကျွန်တော်တို့ပုံသွင်းယူလို့ရတယ်ပေါ့နော်ဒီလိုမျိုးလေးပုံယူလို့ရတယ်ပုံသွင်းလို့ရတယ်ပေါ့နော်ဒါကတော့ anterior မှာသုံးတဲ့ကျွန်တော်တို့ pad လေးပေါ့